အားလုံးပဲမင်္ဂလာပါအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတနုတ်ဟိန်းစောရေးသားထားတဲ့ရတမီလျက်နဲ့ရေသူမကြိတ်စာဆိုတဲ့အတန်ထွက်ဇာတ်လမ်းလေးပဲဖြစ်ပါတယ်ရှင်ခုတက်လောဥတိုးဆိုင်တို့ပိုက်ဝံပရတိမှာအချိန်နေမကောင်းပဲမိုးကလည်းအတော်ကလေးပါနေတဲ့ဖြစ်ထင်သလားငားများလည်းမတိုးပဲအထကြောင့်ဥတိုးဆိုင်နေတကွာပိုက်သူပိုက်တာအလုံးစိတ်ညစ်နေကြရလိမ့်ပြီစိတ်မညစ်ပဲခံနိုင်ရောလားပိုက်တက်ကြီးဥတိုးဆိုင်တကတော်သေးတယ်မတော်တာကဥတိုးဆိုင်ထံတွင်နေစာဖြင့်ပိုက်ငါလိုက်ပေးသူများပင်ဖြစ်လိမ့်ပြီသူတို့ကတနေ့လုံးမှာတနေ့စားပင်ဖြစ်တော့ကြောင်းတန်ဃာဘွားမှာဆိုရရှိသည့်အတိုင်းလက်ဦးစုမှာဝန်းစုတလို့လက်ဦး6တော်ဝန်းလက်600တော်မဲ့အခြေအနေမောင်လှိုင်နဲ့ဝန်းပူဒီတရကြပြီးရင်ပိုက်တွေအပြီးသိမ့်တော့ကွာငါအိမ်ပြန်နှစ်မယ်ဥတိုးဆိုင်ကသူရဲ့အလောက်သမားတွေကိုစိတ်ပြက်လက်တံကြီးဖြစ်ပြောလိုက်ပြီးမကြမီမှာပင်ဥတိုးဆိုင်တရာပစ္စည်းပစ္စည်းတို့ကိုအိမ်ဖြစ်ထမ်းယူတဲ့ပိုးကအိမ်ရှိရာကိုပြန်ခန့်နေတော့တယ်ဥတိုးဆိုင်နေထိုင်ရာအိမ်မှာပိုက်ဝံပိုက်တော့ဖောင်တဲကအတော်ကလေးအလံဝေးတော့တမိုင်လာပေါ်ရှိမဲ့ထင်တယ်ဒီခီးကိုနှင်းစင်တဲ့အမြခတ်တော့ခောက်ပြသွားနေရတဲ့ဖြစ်ဝေးတယ်လို့တော့မဆိုတာပဲဥတိုးဆိုင်တို့တန်ဃာသမားတွေအတွက်ဒီခက်ခဲမှုကထမင်းစားရည်သားတလို့ပဲရှိပြီးဒီအလောင်းနဲ့ဥတိုးဆိုင်အတက်မွေးခဲ့ဒီမှလည်းနှစ်30ပင်ကြော်လီခက်လိပြီးစီးပွားရေးအရာအပြည့်လက်ကြီးမဟုတ်တော့လဲဥတိုးဆိုင်တို့ရာကလေးတင်တော့ဥတိုးဆိုင်တို့မိသားစုကလူနေမှုအဆင့်တန်းကအလဲအလတ်မှရှိလိပြီဒီနေ့အိမ်ပြန်ဆောလာကြည့်လာအကိုငါတိတ်မတူဘူးနဲ့တူတယ်အင်ကိုရရချင်းဇနီးတဲ့ကဥတိုးဆိုင်ကိုအနှဲငန်စိတ်ပြက်နေတဲ့ဖြစ်မေးလိုက်ချင်းဖြစ်လိပြီဟုတ်တယ်မဆောလာမိုးလိုက်တဲ့မကောင်တော့ဒီရက်တွေငါလည်းထင်သလားမဆင်းကြဘူးမောင်နိုင်တို့ဖွဲ့ကိုဒီတရေပြီးရင်ပိုက်သိမ်းခဲလို့တော့မှားခဲ့တာပဲဥတိုးဆိုင်ကရှင်းပြပြီးပလက်ကလက်ထိုင်မှာချစ်ပြက်လက်ပြထန်ချနိုင်လေတော့တယ်ပြီးမှဇနီးတဲ့ကိုလှမ်းပြောလိုက်နေပြီထမမပြင်တော့မဆောလာထမင်းစားပြီးအကိုစောစောအဲ့ရကိုအနားယူတော်မယ်အတိညာကဥတိုးဆိုင်ကထမင်းစားပြီးနောက်အမှန်တကယ်ပင်စောစောအဲ့ရဝင်ခက်လိပြီညီနောက်ပိုင်းကိုရောက်တော်အခါဥတိုးဆိုင်တယောက်အလွန်ထူဆန်းသောအိမ်မက်တစ်ခုကိုမြင်မှတ်လိပြီထိုအိမ်မက်ထဲတွင်ငါးတပိုင်းလူတပိုင်းနှင့်ရှိသောရေသူမတစ်ကောင်ကသူ့အားဥတိုးဆိုင်ပိုက်ထဲကိုမတော်တဆဖမ်းမိနေခဲ့လျင်သူ့ကိုပြန်လှုပ်ပေးရန်တောင်းမှတနာခံခဲ့လိတော်တယ်ချောင်ရော်ထဲတွင်ရှိသည့်ငါးတွေအလုံးကိုလည်းဥတိုးဆိုင်ဝက်ပိုက်ထဲအကုံဝင်အောင်မောင်းသွင်းပေးမယ်လို့ပြောပြီးဖြုံးကနအိမ်မက်ထဲမှာပြက်ကွက်သွားနေတော့တယ်ဥတိုးဆိုင်တယောက်အိမ်မက်မှာရုတ်တရက်လန့်လို့လာပြီးအိမ်မက်ထဲကအဖြစ်ပြက်တွေကိုပြန်စင်းစားကြည့်တော့အခါလူတသိန်းမှတယောက်မရှိနိုင်တော့အဖြစ်ပြက်မှုထူဆန်းသောအိမ်မက်အားမယုံကြည်နိုင်လောက်အံ့တော်ဖြစ်နေမိတော့တယ်အတိညာတညာလုံးဥတိုးဆိုင်တရားပြတ်မအိပ်ပြော်တော့တဖြစ်ငေါတော့ထိုင်စင်စားကမိုးစင်စင်လင်းခရရလိပြီအဋ္ဌညာကမမတ်ရရဝါကောင်လာဇာ14ရညာဖြစ်လေတော့တယ်နနတ်မို့တောင်အလင်းရသည့်အခါဥတိုးဆိုင်လည်းပိုက်ဝံပရဖောင်တဲကိုရောက်သွားခဲ့ပြီချောင်ရိုးထဲတွင်ရေပြန်ကြကြိမ်နီးတဖြစ်ညာကမောင်းနိုင်လို့အဖွဲရုတ်သိမ်းထားခဲ့သောပိုက်ကိုဂမန်ကတန်ချောင်ရိုးထဲကိုပြန်ချပိတ်လိုက်လေတော့တယ်ဒီနေ့မောင်းနိုင်တို့တစ်ခွက်လုံးနားမယ်လို့ညာကတဲ့ကကြိုတင်လက်ပြောထားခဲ့တဲ့ဖြစ်ဥတိုးဆိုင်တယောက်တည်းပိုက်ဝံပက်ရချင်းဖြစ်လေတော့တယ်ညာကအိမ်မက်ထဲကအတိုင်းအမှန်တကယ်ဖြစ်လာခဲ့မယ်ဆိုလျင်တော့ဥတိုးဆိုင်အတွက်အตาရွေးကောင်းမှလိမ့်မယ်လို့မဟုတ်မောင်းလိုက်တော့အဖွဲအားနေစားကပေးနေရအောင်မယ်ဥတိုးဆိုင်လည်းအတိလို့တွေးရင်ဆက်လိုက်ဖွာလိုက်ရင်းနှွေးချန်တောက်လိုက်ဖြင့်ရေစစ်ချိန်ကိုစောင့်နေလေတော့တယ်ဒီလိုဖြစ်မကြခင်ရေစစ်သွားသည့်အခါပိုက်ဖို့ရချောင်ရုပ်ထဲကိုဆင်းသွားပြီးပိုက်ကိုဖော်ကြည့်လိုက်စဉ်ဥတိုးဆိုင်တသက်မှာအံ့ဩမယုံကြည်နိုင်လောက်အောင်ညာကအိမ်မက်ထဲကအတိုင်းအချိန်20ကျော်ခန့်ရှိရေသူမတစ်ကောင်ကိုပိုက်ထဲမှာဖမ်းမိနေလိမ့်ပြီးပြီးတော့အိမ်မက်ထဲတွင်ရေသူမကပြောခဲ့သည့်အတိုင်းငားများဖြစ်လေပိုက်တစ်ခုလုံးပြည့်ရှက်နေတော့တယ်ဥတိုးဆိုင်တသက်မှာတစ်ချိန်မှမကြုံဘူးသောအဖြစ်မှုဝမ်းလဲဝမ်းသာအံ့လဲအံ့ဩခြင်းဖြင့်ရှိနေလိမ့်ပြီးသူ့အဖြစ်အားပြန်ပြောလျင်ရုံနိုင်ဖွယ်တော်ရှိလိမ့်မယ်လို့မထင်ပဲအဋ္ဌိနာဥတိုးဆိုင်တယောက်ထဲပိုက်ထဲမှာငါးများကိုမနိုင်မနေလှည့်ယူလိုက်တယ်လို့ဖမ်းမိထားသောရေသူမကိုလည်းလုံခြုံသောနေရာတွင်အောက်ဆိုင်ထားလိုက်လေတော့တယ်။ဥတိုးဆိုင်ကသူရရှိထားသောငါးများကိုဖောက်သက်တချို့အားအကြောင်းကြားပြီးဖောက်သက်ပြန်သွင်းလိုက်တယ်လို့လူဘဝလူလောကတွင်ကြောက်စရာအကောင်းဆုံးသောလောဘရတ္တမကြောင့်
သူဖမ်းမိထားသောရေသူမကိုပြန်လုပေးလိုက်ရင်အလိုနှမျောစရာကောင်းတယ်လို့တွေးကရေသူမကိုခေါင်းမဖြတ်၍တပစ်လိုက်လေတော့တယ်။ပြီးတော့ရေသူမသားတို့မှအချိန်20ကျော်ခန့်ရှိနေသဖြင့်ဥတိုးဆိုင်နှမျောမယ်ဆိုရင်လည်းနှမျောကြရပြီ။အထကြာဥတိုးဆိုင်ကရေသူမသားကိုလင်းမိုက်သားအဖြစ်လိန်ညာရောင်းချခဲ့တယ်လို့သူရဲ့အစီများကိုလည်းလင်းမိုက်စီအဖြစ်လိန်ညာချက်ပြီးရောင်းခဲ့ပြန်နေတယ်။ဒါပေမဲ့သူ့အသားများအစီများကိုဘသူမှဝယ်ယူခြင်းမရှိကြသလိုအလကားပေးတာတောင်ယူမဲ့သူမရှိကြပဲအားလုံးကရေသူမအသားလိုသိထားကြရင်မဝယ်ယူခြင်းလည်းမဟုတ်ပါပဲအလွန်အံ့ဩစရာကောင်းသောထိုးထူးခြားချက်ကြောင့်ဥတိုးဆိုင်လည်းအနှဲငယ်စိုးရိမ်လာခဲ့သလိုမိမိမှားသွားပြီလားလို့ပင်တန်တရာဝင်လာခဲ့နေတော့တယ်ဒီလိုဖြစ်ဝါကောင်လာပြကျော်15ရက်နေ့ညရာသီအခါညတက်ကောင်ကျော်ကျော်ဥတိုးဆိုင်အပြော့နေသည့်အချိန်တွင်ရေသူမကဒုတိယမြောက်အိမ်မက်လပေးနေတော့တယ်။အိမ်မက်ထဲတွင်ရေသူမကသူ့အားပိုက်ဖြစ်ဖမ်းမိနေခဲ့လျင်ပြန်လှုပ်ပေးပါလို့အချိန်ချင်းတောင်းမှအတနာခံခဲ့တော့လေ။ဥတိုးဆိုင်ကလောဘယတ္တမဖိစီကသူ့အားရရဆဆတပ်ဖြတ်ခဲ့တယ်လို့ခြောင်ရိုးတဲ့ရှင်ငါးများကိုမောင်းသွင်းပေးခဲ့တာကိုတော့ယူပြီးသူ့ပေါ့အားဂတိသစ္စာမတီးပဲရဆက်ရုံးမှခဲ့သည့်အတွက်သူ့ဘဝအကြီးကျယ်ဒုက္ခရောက်ခဲ့ရတယ်လို့ဥတိုးဆိုင်တို့မိသားစုလည်းသူကတော့အကြီးအကျယ်ဒုက္ခရောက်စေရမယ်လို့အိမ်မက်ထဲတွင်ရေသူမကပြောပြီးပြောက်ကွက်သွားလေတော့တယ်ဒီလိုဖြစ်ဥတိုးစိတ်တယောက်အိမ်မက်မှလက်နိုးလာလိမ့်ပြီးတကူလုံးဇွဲကျွေးပြက်ကခြောက်ခြားတောင်းလောင်းနေတော့တယ်လို့သွေးသားလက်ပတ်မှုတွေလည်းကပြားကပြားဖြစ်နေသလားလို့ထင်မိလေတော့တယ်ဖယားဖယားငါမှားသွားပြီနဲ့တူတယ်ထိုကဲတော့နှောက်မရေရွတ်ပြီးနောက်ဥတိုးစိတ်လက်ပင်တစ်လျှောက်လုံးတင်းတင်းကြပ်ကြပ်ကြီးဖြစ်လာကဒဆုံတစ်ခုနဲ့ဆွမ်းညစ်ထားတယ်လို့မျိုးခံစားနေရပြီးအသက်ရှူလည်းမဝါချင်ပဲပြီးတော့ခနာကိုတစ်ခုလုံးလွယ်လေးလံလာခဲ့ပြီးမကြာခဏချောင်းဆိုးတိုင်းပါဇက်ထဲမှာသွေးဆက်တွေပပလာသလိုအစာလည်းကောင်းကောင်းမစားတော့ပဲနောက်ဆုံးတော့ဦးတိုးစိတ်တရအိယထဲဘုံဘုံလဲရသည့်အချိန်ကိုရရှိသွားလေတော့တယ်အတိနာဦးတိုးစိတ်တို့မိသားစု9ယောက်စလုံးအတန်အတန်နေထိုင်မကောင်းတရားတလဲစီဖြစ်ကြပြီးဘက်ဆရာဘက်ဆေးဝါးနဲ့မှလည်းမတိုးတော့ပဲငွေတွေကုန်လိုက်သည့်မှလည်းတောက်တောက်လေနောက်ဆုံးဥတိုးဆိုင်လုံးမိသားစုစီးပွားရေးတစ်ခုလုံးအစအနာပြင်မကြုံတော့လောက်အောင်ရိုင်းလဲသွားပြီးနလမထူနိုင်တော့အခြေအနေဖြစ်သွားလေတော့တယ်။ဒီအခြေအနေကိုရောက်ရှိလာမှဥတိုးဆိုင်လုံးမိသားစုဘဝပြက်ခရသည့်မှာရေသူမကျိန်စာလို့တဆွန်းတစားတိခဲလေတော့တယ်။ဆိုးဝါးသောအခြေအနေနှင့်အတူဥတိုးဆိုင်သားသမီး၃ယောက်စလုံးဘာရောဂါမှမရှိပဲမစားနိုင်မအိပ်နိုင်ဘဝဖြစ်တပိမ့်ပိမ့်တလဲလဲဖြစ်ကအသက်ဆုံးရှုံးသွားခရရှာတော့တယ်။နောက်ဆုံးတော့ဥတိုးဆိုင်တည်လဲတာသမီများသွားရလန်ကိုလိုက်သွားရလိမ့်ပြီသူမတေခင်ဇနီးတဲ့ကိုအချောင်းဆုံးရှင်းပြပြီးမှားထားသဖြင့်ဇနီးတဲ့လည်းကွယ်လွန်ပြီးရသက်ပတ်ခန့်တွင်ဒီအင်ကြီးအားရောင်းချပြီးတခြားနေရာကိုအပြေးလိုက်ပြောင်းရွှေ့သွားလေတော့တယ်အထကြောင့်အသက်ပေမတီတီလေးလွတ်မြောက်သွားလေတော့တယ်ဒါပေမဲ့သူတို့ရဲ့ဆိုးကျိုးအမွေများကိုဆက်ခံသူကတော့ကိုထေးလိုက်မိသားစုဖြစ်ပြီးဥတိုးဆိုင်ကြီးတို့အင်ကြီးကဈေးတန့်တယ်လို့ဆိုကအချောင်းဆောက်ကိုမတိပဲဝယ်ယူထားလိုက်သူဖြစ်လိမ့်ပြီးပြောရလျင်ရေသူမကြိမ်ကြကဥတိုးဆိုင်တို့မိသားစုကိုပဲမကပဲထိုအိမ်ကြီးနှစ်ချောင်းဝိုင်းထက်ရှိဆက်ဆက်နေတဲ့ညကိုပါကြိမ်စာတင်လျက်ရှိလိမ့်ပြီးနောက်ဆုံးတော့ကိုထေးလိုက်သည်လဲသူတို့ရတားလေးကွယ်လုံးဆုံရှုံပြီးသူတို့ဇနီးမနှစ်ယောက်စလုံးနေထိုင်မကောင်းချသည့်အခါမှပင်ထိုအချောင်းဆောက်ကိုတစုံတစားသိထားကြတော့ရွာထဲမှာလူတချို့ကအတိပေးလိုက်တော့ကြာကိုထွေးလိုက်နုမိသားစုတည်လေအသက်ပေးမှာတီတီလေးလူကတခြားကိုရွှေ့ပြောင်းသွားနေတော့တယ်ထူဆန်းအံ့ဩစရာအတိဖြစ်မယုံကြည်နိုင်စရာကောင်းလာတော့မိသားစုနှစ်စုရဲ့ဖိအားနဲ့အတူယခုဆိုလျင်ထိုအိမ်ကြီးကတတ်တမ်းမှာနှစ်30ဝန်းကျင်ခန့်ရှိလိမ့်ပြီတရွာလုံးရေသူမကျိန်စာတင့်ထားတော့အိမ်ကြီးအဖြစ်တမတ်ကထိုအိမ်ကြီးနှစ်ချက်ထဲကိုဘသူမှသွားလာနေထိုင်ခြင်းမပြုဘဲရွာအလယ်ပိုင်းတွင်ရှိသောထိုအိမ်ကြီးနှစ်ချံကြီးအားတကားပိတ်လျက်သည့်အတိုင်းထားကြလေတော့တယ်နားရှင်ပေးခဲ့ကြတဲ့ပေးသက်များအားလုံးအထူးပဲကျေးဇူးတင်ပါတယ်ရှင်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနှင့်ပြည့်စုံကြပါစေရှင်